ဒီကရကောင်းသလားနောက်ထမ်းကောင်းသလားဒီနေရာမှာတော့ဘယ်သူဘယ်လိုကောင်းဘယ်လားလေးကောင်းဆိုတာမျိုးပြောမနေချင်တော့ပဲပရီးမီးယားလိရဲ့ရွှေလဲကြီးကကိုအသင်းအတွက်ပဲဆိုတာမျိုးနဲ့တွေးလိုက်ရင်အရာရာကပြောစရာကောင်းနေမှာပါဒီဟာဒီ9ကိုပေးလိုက်6ကိုပေးလိုက်ဘေးချော်ကန်လိုက်လူမားပေးလိုက်နဲ့ပရီးမီးယားလိရဲ့အမှားများဆုံးရှေ့မှာဒီကရပါဝင်နေရဆိုရင်လေရွှေလဲစုရတယ်ဆိုတာလည်းရတဲ့နယ်လို့ပဲပြောကြတာပါဗျာဆိုတော့ဒီဝူးဖ်နဲ့ပွဲကိုဆိုးရှားလာတယ်တကားအခြေဦးကြီးလိုပဲပွဲတွေလုံးမှာခဏနားပြီဆိုတာနဲ့ကင်မရာကသူ့ဘက်ကြီးပဲတချိန်ကကလေးမျက်နှာနဲ့လူသားသမားလေးအခုတော့တက်ကြီးနေရှာပါပြီဆိုချာကတော့အသင်းရဲ့လွဲတွေကိုထိုင်ကောင်းပြုံးမှထားပြောလိုက်ပြန်ပါပြီဂလီစာတို့မိုင်ကိုပစ်ထားတာကြာပြီတော့ဟာလန်ကို6တန်းနဲ့ပေးမယ်ဆိုတော့ကမိုင်ကငင်းပယ်ခဲ့တယ်လို့ပါတော့ဗောသူပြောလဲပြောချင်ကြပါပဲဂလီစာလောက်မှအဆင်ပြေခဲ့တယ်ဆိုတဲ့နီးပြောင်ရှိခဲ့ဘူးလို့လားဒီတော့ခုမှတကိုးပြင်းမှထုံးကွင်းထားတယ်လို့ပဲနီးပြားလုံးနဲ့မတက်ဆိုင်ချိန်မှထားပြောတာဆိုတော့လေပရိသတ်တွေတိတ်တော်ထူးဆန်းမဟုတ်ပါဘူးဒါဒီမှလားဆိုတော့မိုင်ကိုဆုံးခွာတော့ငိုခဲ့ရသေးတယ်ဆိုတော့ကို့မှာမာလာရှန်ကောင်းနဲ့ပဲပြေးပြီးတော့တောင်းပန်ရမလို့လို့ပါပဲဆိုချာကြီးလက်ထက်မိုင်ကစားခွင့်မရှိဘူးလို့ဩခဲ့တဲ့ထဲကိုရီးယားထိတ်ဆုံးကဒီတော့လည်းရှိသေးတော့ဗောဆိုရှာကအခြေဦးလိုပဲယူတော်မေးမှမဟုတ်ပေမဲ့ပြန်နီးစားဖို့တော့မဖြစ်သင့်တော့တဲ့သူပါပဲဒီတော့ဆိုရှာနေမလားကျွန်တော်ရဲ့မာဆီယားလေးကိုမေးနေကြပြီလားဒီအသည်မာဆီယားကဒီဝူးနဲ့ပွဲမှာတကိုးသွင်းလို့၅ကိုးပြည့်သွားပြီဒီ၅ကိုးစလုံးမန်ချက်စတာမှာကြီးပဲသွင်းထားတဲ့ဂိုးတွေပါအီးတင်းမှာ၅ကိုးအိုထရော့ဘုတ်မှာ၃ကိုးဆိုတော့ကျွန်တော်ဦးရီးယားချင်းလေးတော့တွားပြီးတော့3ရမိပြန်ပါပြီမန်ချက်စတာမှာပဲရွာတဲ့မိုးကမာဆီယားပါပဲဂျန်တဲ့နေရာဒီမှာဂိုးမသွင်းတဲ့ဒီအသည်ရဲ့ဖျားဆူးတိုက်စစ်မှုပါထားလိုက်ပါတော့ဒီကရကိုပဲကြည့်လိုက်ရင်တော့လက်ရှိရွှေလဲစုရသွားပါပြီပြောရရင်နောက်ကကစားမသွားဖြစ်တဲ့ရမ်စီနီပိုအလစ်ဆန်တို့တောင်းအောင်လက်ချံ၃ဘွဲမှာ၃ဘွဲစလုံးပေးကိုမရှိမှဒီကာကိုမိမှာပါတကယ်လို့ဒီကာသာလက်ချံပွဲတွေထဲမှာတပွဲလောက်လေးပဲပေးကိုမရှိရင်တော့ဒီတနေ့ရွှေလိုက်စုကဒီကာအတွက်တူတဲ့မူပိုင်ဖြစ်သွားမှာပါဆိုတော့ဒီကာကထိုက်တန်လားဆိုတဲ့ကိစ္စတွေကတော်လေးပလူပြန်နေရပါဆိုတော့ဒီကာကလက်ရှိ save 90ချိန်နဲ့16ပွဲကိုပေးကိုမရှိထားတာပါဒါပေမဲ့ဒီကာပေးကိုပမာဏက40ကိုရှိနေပါလိမ့်ကာကွယ်နိုင်စွမ်း save percentage က80ရှိနေမှာလို့ခုနကိုပေးရရဗာပေးရရတရားဒီလုံးတိုင်းတာမှာမဆိုးဘူးလို့ပြောလို့ရပါလိမ့်ပြောရရင်ရွှေလဲစုရနိုင်ချေရှိတဲ့ဂိုးမိုက်ထဲမှာဆိုရင်အယ်လစန်ကအစိတ်အများဆုံးဖြစ်ပြီးတော့ကာကွယ်မှု69ချိန်ကြီးလောက်ထားပါဒီလိုလောရတာကလည်းအကြောင်းရှိပြီးတော့ဒီအသည်ဗန်ဒိုက်တို့ရောင်းနေလို့ပဲဖြစ်ပါတယ်ဒီတော့ဒီကီယာတန်လားဆိုရင်တော့နောက်တန်းကတော်လေးကာဘာပေးနေလို့ဆိုတာမျိုးပြောမှဖြစ်ပေမဲ့အချက်လက်တွေရဆိုရင်တော့တကယ်ကိုတန်ပါတယ်ခေါင်းမောင်းရင်ကိုဒီကီယာတရားဂိုးဆောင်တာတော်လေးတက်တောင့်တက်တာရှိနေခဲ့ပြီးတော့တစ်ဖက်တင်းကလာပရက်ရှာမပေးရင်ဒီကီယာကဘောလုံးတွေအေးဆေးပို့နေနိုင်ပါတယ်တချို့ကတော့ဒီကီယာနဲ့နောက်တန်းကစကစားတဲ့ကစားကွက်တင်းများဘူးလို့ပြောနေကြပေမဲ့လက်ရှိအသည်ပရီးမီးယားလိပေးကိုမရှိတဲ့ပွဲရင်များဆုံးကတော့ဒီကီယာပါပဲဒါကြီးကိုဘယ်သူမှပြင်လို့မရပါဘူးဆိုတော့နောက်တန်းကြောင့်တခုတည်းပဲရတာလားဆိုလည်းမဟုတ်ပြန်ပါဘူး။ဒီအသည့် DKI မှာထင်မှတ်ထားတဲ့ကာကွယ်မှုတွေအများကြီးကိုလည်းမြင်ခဲ့ရမှာဖြစ်ပြီးတော့ DKI ကပြီးခဲ့တဲ့ပွဲမှာအမှားလုပ်ခဲ့မိလို့သာဒီလိုပြောခံနေရတာပါ။ကိစ္စတော့မရှိပါဘူး။ DKI ကကာကွယ်မှုတွေမှာလုံးဝဆရာကြားနေတော့မယ်ဆိုတာဒီအသည့်တကယ်တမ်း DKI ကိုလိုက်ကြည့်မိတဲ့သူဆိုရင်သိပါလိမ့်မယ်။နောက်တန်းကလည်းခေါင်းကြီးတရားသီလုံးရန်ကုန်ထိုင်ရမလို့ DKI ကလည်းရွှေလဲစုကိုရခဲ့တာဖြစ်ပြီးတော့ဘယ်လိုပဲဖြစ်ပါစေ DKI လက်စွမ်းတဲ့ခြေနေတွေကဒီစုနဲ့ပြေဝါကိုထိုက်တန်ပါလိမ့်။ခုနကိုပဲတွင်းခံရရ၊ဘနကိုပဲတွင်းခံရရဘေးကိုမရှိပွဲရည်အတွက်နေဆုံးဆိုတာကြီးကရွှေလဲစုကြီးကိုပေးတာမလို့တလောင်းနဲ့ပဲကျဉ်းလိုက်ကြပါတော့စိန်နဂါရောက်နေပါပြမှုဆိုရင်ပါကလည်းဝင်းနေဖို့လိုအပ်တာမျိုးဖြစ်တာကြောင့်ဒီကရလည်းသူ့နေရာနဲ့သူကောင်းခဲ့လို့ပြောရင်လည်းဒီစုကဒီကရနဲ့သက်ဆိုင်မှုရှိရလို့ပဲအဆုံးသတ်ပြောရပါလိမ့်မယ်မိုးချောက်တတိထားပါအဆဆရာဂူးဆိုင်ပါအတိကိုတတိနဲ့ရှင်းပြီးတော့နေကြပါလို့ပဲတိုက်တွန်းလိုက်ပါစေ။